အားလုံးပဲမင်္ဂလာပါဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာတော့တဘာဝတရားရဲ့အမှောင်မိုက်ဆုံးလှုပ်ဝက်ချက်တွေနဲ့အေဂျင့်တယောက်တည်ဆောင်လာတဲ့တတော်ရီကြောင့်တင်ဆက်ဝင်သားပါလားဒီနေ့ဗီဒီယိုမှာတော့မေဇွန်တောနယ်ရဲ့အရှင်သခင်ခန္ဓာကိုယ်အကြီးမားဆုံးအန်နဂိုနာမွေကြီးရဲ့အမဲလိုက်မှုစွမ်းတဲ့အတူကမ္ဘာပေါ်မှာအသက်အန္တရာယ်ကိုစက္ကန့်မှနဲ့ပေးစွမ်းနိုင်တဲ့အစိတ်ပြင်းဆုံးတတော်ဝါ10ကောင်အကြောင်းတနေရာထဲမှာစူးစီးပြီးအသေးစိတ်ဖော်ပြပေးသွားမှာဖြစ်ပါတယ်ဒါကြောင့်ဒီဗီဒီယိုအဆုံးထိကြည့်ဖို့ဖိတ်ခေါ်ပါရဗျာပထမဆုံးအနေနဲ့ပြောပြမှာတော့ကမ္ဘာပေါ်မှာကြီးမားဆုံးနဲ့ကြောက်စရာကောင်းဆုံးတရားတွေကိုပြပါဆိုရင်အန်နဂိုနာဆိုတဲ့မွေကြီးကိုဘယ်သူမှမေ့ထားလို့မရပါဘူးရုပ်ရှင်တွေထဲမှာတော့ဒီမွေကြီးတွေကလူတွေကိုလိုက်လံအမဲလိုက်ပြီးလူချတတ်တဲ့အေယာမတရားကြီးတွေဖြစ်မြင်ပူးကြမှာပါဒါပေမဲ့လက်တွေ့မှာအန်နဂိုနာတွေကဘယ်လောက်ထိကြီးမားလဲသူတို့ကတကယ်ပဲလူတွေကိုစားတတ်သလားခုချိန်မှာအမေဇုန်တောနတ်ထဲမှာဘယ်လိုမျိုးစိတ်တွေရှိနေသေးလဲတရားတွေကိုသိအောင်လို့အန်နဂိုနာရဲ့နောက်ကွယ်ကလူသိနေတဲ့လှူရဲ့ချက်တွေကိုအသေးစိတ်တင်ဆက်ပေးတော့မှာဖြစ်ပါတယ်ပထမဆုံးအနေနဲ့ Green Anaconda အစိမ်းအောင်ရှိတဲ့ Anaconda မွေဖြစ်ပါတယ်ဒါကကျွန်တော်တို့ရုပ်ရှင်တွေမှာမြင်တွေ့နေရတဲ့အကောင်ကြီးတွေပါသူတို့ဟာကမ္ဘာပေါ်မှာ၄ချိန်စီးဆုံးမွေဖြစ်ပါတယ်အရှိကတော့အကျန်းဖြင့်ပေ30လောက်ထိရှိနိုင်ပြီးအလေးချိန်ကတော့လူကြီး3ယောက်စာလောက်ရှိပါတယ်ဒုတိယတစ်မျိုးကတော့ Yellow Anaconda အဝါရောင် Anaconda မွေဖြစ်ပါတယ်သူတို့ကတော့အစိမ်းအောင်လောက်မကြီးပေမဲ့အရန်ကိုရန်လိုတတ်တဲ့မျိုးစိတ်ပါအဝါရောင်ပေါ်မှာအမဲဆက်တွေပါဝင်တာကြောင့်ကြီးလိုက်တာနဲ့တိတာပါတယ်နောက်ထပ်မျိုးစိတ်တွေကတော့ Bolivian နဲ့ Transported Anaconda ဒီနှစ်မျိုးကတော့မျိုးစိတ်သစ်တွေဖြစ်ပြီးအမေရိကတိုက်တောင်ပိုင်းဟာရွှွန်နွန်တော်တွေမှာပဲတွေ့ရတတ်ပါတယ်အန်နဂိုနာမွေတွေရဲ့အမဲလိုက်ပုံနဲ့အန်ဟောပွဲအဆန်ကိုပြောရရင်နော်ဒီအန်နဂိုနာတွေကအစိတ်ရှိတဲ့မွေတွေမဟုတ်ပါဘူးဒါပေမဲ့သူတို့မှာအစိတ်တက်ကြောက်စရာကောင်းတဲ့ခွန်အားရှိပါတယ်သူတို့ဟာကွန်စတာလို့ခေါ်တဲ့တားကောင်ကိုရစ်ပတ်ပြီးအသက်ရှူကြအောင်လုပ်တတ်တဲ့မွေမျိုးတွေဖြစ်ပါတယ်ဒီအန်နဂိုနာမွေတွေကဖုံးပေါ်မှာထက်ရှည်ထဲမှာပိုပြီးလှည့်မြန်ပါတယ်သူတို့ရဲ့မျက်လုံးနဲ့နှာခေါင်းကခေါင်းရဲ့ထိပ်ပိုင်းမှာရှိနေတာကြောင့်ရှည်အောက်မှာတစ်ခုလုံးမြုပ်ထားပြီးမျက်လုံးလေးပဲပေါ်ကတားကောင်ကိုချောင်းကြည့်နိုင်ပါတယ်သူတို့ရဲ့ညှစ်အားကတော့သူတို့တားကောင်ကိုရစ်ပတ်လိုက်တဲ့အခါထွက်လာတဲ့အားဟာကားတစ်စီးနဲ့တိုက်မိတော့ပြင်းထန်ပါတယ်တားကောင်ရဲ့အယိုးတွေအားလုံးချိန်မသွားတဲ့အထိညှစ်နိုင်စွာလည်းရှိပါတယ်သူတို့ရဲ့စားသောက်ပုံကတော့သူတို့ဟာခန္ဓာကိုယ်တက်ပိုကြီးတဲ့တားကောင်တွေကိုမျိုးချနိုင်မှုမေးရိုးတွေကိုဖြုတ်နိုင်ကြလည်းရှိပါတယ်ရုပ်ရှင်တွေမှာနဲ့လက်တွေ့ကွာခြားမှုဟောလိဝုဒ်ရုပ်ရှင်တွေထဲမှာအန်နဂိုနာတွေကလူတွေကိုတကူးတကလိုက်ဖမ်းတာမျိုးတွေပြလေရှိပါတယ်လက်တွေ့မှာတော့အန်နဂိုနာတွေကလူအမြင်ရှောင်ပြတ်တတ်တဲ့သဘာဝရှိပါတယ်လူစားတဲ့မှတ်တမ်းဆိုတာလက်တွေ့မှာအလွန်ရှားပါပါတယ်ဒါပေမဲ့အမေဇုန်တောထဲမှာပျောက်ဆုံးသွားသူတွေကအန်နဂိုနာကြီးရဲ့တားကောင်ပြစ်သွားတာဆိုတာကတော့အခုထိရိတ်ခုံနေကြတဲ့ဘေဒီတစ်ခုပါရုပ်ရှင်တွေရလို့အမြန်နှုံးတဲ့လူကိုလိုက်ဖမ်းမှုဆိုတာကုန်းပေါ်မှာတော့မဖြစ်နိုင်ပါဘူးတမိုင်းမတင်မီကအေယာမမွေကြီးထိုင်တန်နိုပိုရာအန်နဂိုနာရဲ့တက်ပူကြောက်စရာကောင်းတဲ့မွေကြီးတွေကမ္ဘာပေါ်မှာရှိခဲ့ပူပါတယ်ဒါကတော့ထိုင်တန်နိုပိုရာလို့ခေါ်တဲ့မျိုးစိတ်တွေပါလွန်ခဲ့တဲ့နှစ်ပေါင်း60ကျော်အရှိခဲ့တဲ့ဒီမွေကြီးတွေဟာအရှိပေ40နဲ့50တိရှိပြီးကားတစ်စီးစာလောက်ဟွာဖြိုးပါတယ်အခုခေတ်အန်နဂိုနာတွေဟာဒီတိုင်တန်နိုပိုရာရဲ့မျိုးနယ်ဆက်တွေလို့ယူဆနိုင်ပြီးသူတို့တက်တင်းငယ်သွားတာပဲဖြစ်ပါတယ်ဒီကုန်းချုံအနေနဲ့ပြောရရင်တော့အန်နဂိုနာတွေကကြောက်စရာကောင်းပေမဲ့တဘာဝပတ်ဝန်းကျင်အတွက်တော့အလွန်ရေးပါတဲ့သတ္တဝါတွေဖြစ်နေပါတယ်အခုချိန်မှာတော့တောပြုံးလာတဲ့လူတွေကအမဲလိုက်တာတွေကြောင့်ဒီလိုမျိုးစိတ်တွေကလည်းတဖြည်းဖြည်းရှားပါလာနေပါပြီပြိတ္တတို့ရောဒီအေယာမမွေကြီးတွေကိုပြင်မာတကယ်တွေ့ခင်ဘာလုပ်မလဲကွန်မန့်မှာရေးပေးခဲ့ပါအောင်အန်နဂိုနာရဲ့တက်ရှူချက်စီရဲ့ရှစ်ပတ်မှုတွေအပြီးမှာတော့နောက်ထပ်တင်ကိုထိတ်လက်တုံးလုံးစီမယ်ကမ္ဘာစိတ်ပြင်းဆုံးတော်10ကောင်ရဲ့ကမ္ဘာတွေကိုဆက်လက်ဝင်အောင်ကြည့်ရှုလိုက်အောင်ဗျာကမ္ဘာပေါ်မှာအလှဆုံးလို့ထင်ရတဲ့အရာတွေကတကယ်တော့အန်နေရှိဆုံးဖြစ်နေရဆိုတာသိကြလားဒီနေ့မှာ R1 Studio Channel ကနေပြီးတော့တိလိုက်အောင်နဲ့အသက်ပြောင်းနိုင်တဲ့အထိအစိတ်ပြင်းလွန်းတဲ့တော်10မျိုးအကြောင်းကိုပြောပြပေးသွားမှာပါတချို့ဆိုရင်အရန်သေးပြီမယ်သူတို့ရဲ့စိတ်ကလူယောက်20လောက်ကို
မိနစ်ပိုင်းတွင်တည်စီနိုင်တဲ့အထိကြောက်စရာကောင်းပါတယ်ကဲကျွန်တော်တို့ပတ်ဝန်းကျင်မှာဟောဒီလိုကောင်မျိုးတွေရှိနေနိုင်မလားဘယ်တော်တွေကစိတ်ပင်လုံးလဲဆိုတာအတူတူကြည့်လိုက်အောင်ဗျာ Number 1 Fowl jellyfish ကမ္ဘာစိတ်ပင်လုံးတော်လို့ပြောရင်ငွေတွေကိုပဲပြင်းပြင်းတကြပါမယ်တကယ်တော့ဒီဘွဲကိုကြားထားတာပင်လယ်တွေက Fowl jellyfish လို့ခေါ်တဲ့အကြီးအောင်ရေမော်ကောင်လေးတွေပါသူတို့ရဲ့အစိပ်ပြင်းပေါ်တော့သူတို့မှာပါတဲ့အစိပ်ဟာနှလုံးအာယုံကြောစနစ်နဲ့ရေပြားဆဲတွေကိုတိုက်ရိုက်တိုက်ခိုက်ပါတယ်သူတို့ရဲ့အစိပ်ဟာတစ်ချိန်နဲ့လူပေါင်း60ကိုတေးစေနိုင်လောက်အောင်ပြင်းထန်ပါတယ်ဒါကြောင့်အစိပ်မိပြီးမိနစ်ပိုင်းတွင်မှာပဲနှလုံးရက်ပြီးတေးဆုံးနိုင်ပါတယ်သူတို့တော့အာရှဩစတြေးလျမြောက်ပိုင်းနဲ့ကမ်းလွန်ပင်လယ်ပြင်တွေမှာတွေ့ရတတ်ပါတယ်Number 2 Inland Taipan ကုန်းနှမိုင်းတိုင်ပန်မွေကုန်းမွာမွေထဲမှာ Inland Taipan ကနံပါတ်1အစိပ်ပြင်းဆုံးဖြစ်ပါတယ်သူတို့ကို Fever Snake ကြောင်းမက်ပွေမွေလို့လည်းခေါ်ကြပါတယ်သူတို့ရဲ့အစိပ်ပြင်းပုံကတော့ဒီမွေတွေချက်ကိုက်လိုက်လို့ထွက်လာတဲ့အစိပ်ပမာဏဟာအရွယ်ရောက်ပြီးသားအမျိုးသားရောက်တယောက်တည်စေနိုင်ပါတယ်ထူးခြားချက်ကိုပြောရရင်နော်ကံကောင်းတာတစ်ခုကဒီမွေတွေကလူတူဝေးတဲ့ဩစတြေးလျတဲကန်နာရထဲမှာပဲဒီထိုင်ကြပြီးလူနဲ့တွေ့ရင်ရှောင်ပြေးတတ်တဲ့သဘာဝရှိပါတယ်သူတို့ကတော့ဩစတြေးလျနိုင်ငံအလယ်ပိုင်းတဲကန်နာရထဲမှာပဲတွေ့ရတတ်ပါတယ် Number 3 Blue Ring Autobahn အပြောင်ကွင်းပါရှီပွဲဒီပွဲလေးတွေဟာလက်ပွားတွားစာတော့မရှိပဲအရက်လက်ပပေမဲ့သူတို့ထိမိတာနဲ့ခမားကတင်မင်းနဲ့တွေ့ရမှာပါသူတို့ရဲ့အစိပ်ပြေးမော်ကတော့သူတို့ရဲ့အစိပ် Tetrarizing ဟာ1000နဲ့ထက်အစာမောက်ထောင်ကျော်ပူပြင်းပါတယ်ကြောက်စရာကောင်းသောအချက်တွေကတော့သူတို့ကြိုက်တာကအနဲ့ထိုးတလောက်ပဲနာကျင်တာကြောင့်လူတွေကအကြိုက်ခံရမှန်းမသိတတ်ကြပါဘူးဒါပေမဲ့မိနစ်ပိုင်းတွင်းမှာပဲအသက်ရှူတဲ့ကြက်သားတွေကအလုံးမလုံးတော့ပဲလီးဖြတ်သလိုဖြစ်ခါတိတ်ဆုံးသွားတတ်ကြပါတယ်သူတို့ကတော့ Pacific သမုဒ္ဒရာနဲ့အိန္ဒိယသမုဒ္ဒရာအတွင်းတနကြောက်တန်းတွေမှာတွေ့ရတတ်ပါတယ် Norfolk Marble Cone Snail စက်ကျင်ကြောက်ပြောက်ခယူဆိုတာနှိကွေးပြီးအနေမရှိဘူးလို့ထင်နေပါလား Marble Cone Snail ဆိုတဲ့ခယူကတော့ဒီယူဆကိုပြောင်းလဲပေးပါလိမ့်မယ်သူတို့ရဲ့အစိပ်ပြင်းပုံကတော့သူတို့ရဲ့အစိပ်တစ်စက်ဟာလူပေါင်း20ကိုတည်စေနိုင်ပါတယ်ထူးခြားချက်ကတော့သူတို့ရဲ့အစိပ်ကိုဖြည့်ရစေအခုချိန်ထိမရှိသေးပါဘူးသူတို့ကိုက်လိုက်ရင်အသက်ရှူစက်နဲ့အသက်ဆက်ထားပြီးအစိပ်ပြေသွားမဲ့ချိန်ဝဲစောင့်ရတာပါသူတို့ကိုတွေ့ရှိနိုင်တဲ့နေရာတွေကတော့အပူပိုင်းပင်လယ်ရေပြင်တွေမှာဖြစ်ပါတယ် Number 5 Golden Poison Frog ရွှေရောင်အဆိပ်ရှိဖားဒီဖားလေးတွေဟာအရွယ်စား2လက်မလောက်ပဲရှိပြီးအရှောင်းကလည်းအရမ်းလှပါတယ်ဒါပေမဲ့သူတို့ရဲ့အရေးပြားဟာကမ္ဘာအစိပ်ပြင်းဆုံးလက်နက်တစ်ခုဖြစ်ပါတယ်သူတို့ရဲ့အစိပ်ပြင်းပုံကတော့ဒီဖားရဲ့အရေးပြားပေါ်မှာရှိတဲ့အစိပ်ဟာလူပေါင်း10ယောက်ကနေရောက်20တီကိုတည်စေနိုင်လောက်အောင်ပြင်းထန်ပါတယ်ထူးခြားချက်ကတော့သူတို့ကိုင်းမီယုံနေမဟုတ်ပဲသူတို့ဖြတ်သွားတဲ့တည့်ရွက်ကိုထိမီယုံနေတဲ့အစိပ်မိနိုင်ပါတယ်ရှေးကလူမျိုးစုတွေဟာဒီဖားရဲ့အစိပ်ကိုမြားထိတ်မှာတုပ်ပြီးအမဲလိုက်ရမှာအသုံးပြုခဲ့ကြပါတယ်သူတို့တွေ့ရှိနိုင်တဲ့နေရာတွေကတော့ကိုလံဘီယာနိုင်ငံကမိုးတစ်တော်တွေဖြစ်ပါတယ် Number 6 Stonefish ကြောက်တုံးငါဖြစ်ပါတယ်ဒီငါဟာကမ္ဘာအစိပ်ပြင်းဆုံးငါဖြစ်ပါတယ်ကြောက်တုံးနဲ့ဒူးလုံးတို့ရေကူးသူတွေကမတော်တဆနင်းမိတတ်ကြပါတယ်သူတို့ရဲ့အစိပ်ပြင်းမှုကတော့ကြောရုံးမှာပါတဲ့ဆူရီယန်နဲ့အစိပ်ကိုထုတ်လွှတ်တာပါသူတို့ကြိုက်ခံရတဲ့နာကျင်မှုကလူတယောက်ရဲ့အယိုးတွေကိုတူနဲ့ထုချင်နေသလောက်ပြင်းထန်တယ်လို့ဆိုကြပါတယ်ကုသမှုချက်ချင်းမရရင်နိုင်ပိုင်းတွင်တိတ်ဆုံးနိုင်ပါတယ်သူတို့ကိုတွေ့ရှိနိုင်တဲ့နေရာတွေကတော့ Pacific သမုဒ္ဒရာနဲ့အိန္ဒိယသမုဒ္ဒရာရေတိမ်ပိုင်းတွေမှာဖြစ်ပါတယ် Number 7 Brazilian Wandering Spider ဘရာဇီးပင်ကူလို့ခေါ်ပါတယ်သူကကမ္ဘာအစိပ်ပြင်းဆုံးပင်ကူဖြစ်ဂိမ်းနစ်စံချိန်တင်ထားတဲ့ပင်ကူတစ်မျိုးပါသူ့ကို Banana Spider လို့လည်းခေါ်ကြပါတယ်သူ့ရဲ့အစိပ်ပြင်းပုံကတော့သူတို့ရဲ့အစိပ်ဟာအာယုံကြောစနစ်ကိုတိုက်ခိုက်ပြီးပြင်းထန်တဲ့နာကျင်မှုပေးပါတယ်။ကြိုက်ခံရရင်အသက်ရှူကျက်တာနဲ့ကြွက်သားတွေလေဖက်တာမျိုးဖြစ်နိုင်တာကြောင့်အန္တရာယ်ကြီးဆုံးဒရဝါဖြစ်ပါတယ်။သူတို့ရဲ့ထူးခြားချက်ကတော့သူတို့ဟာပင့်ကူအိမ်ဆောက်ပြီးနေတာမျိုးမဟုတ်ပဲတောကျမ်းမြေပေါ်မှာလမ်းလျှောက်သွားပြီးအမဲလိုက်တာပါ။တခါတလေမပြောပတ်လေးတွေကြာမှပုံနေတဲ့လို့
လူတွေနဲ့မတော်တဆထိတွေ့မိတတ်ပါတယ်ဒီပင့်ငူတွေကိုတွေ့ရှိနိုင်တဲ့နေရာတွေကတော့တောင်အမေရိကဖြစ်ပါတယ်အထူးသဖြင့်ဘရာဇီးနိုင်ငံဖြစ်ပါတယ်နံပါတ် H King Cobra ငူငံတို့မို့မွေးအောင်မင်းမြန်မာနိုင်ငံမှာလည်းရှိတဲ့ဒီမွေတွေဟာကမ္ဘာအရှည်ဆုံးအစိတ်ရှိမွေတွေဖြစ်ပါတယ်သူတို့ရဲ့အစိတ်က National Diamond လောက်မပြင်းပေမဲ့သူတို့ကိုက်လိုက်ရင်ထွက်လာတဲ့အစိတ်ဟာအစိတ်ပမာဏအလွန်များပါတယ်တစ်ချက်ကိုက်လိုက်ုံနဲ့အေယာမစင်မြောင်းကြီးတစ်ကောင်ကိုနိုင်ပိုင်းတွင်တိတ်ဆုံးနိုင်ပါတယ်သူတို့ရဲ့ထူးခြားချက်ကသူတို့ဟာတခြားမွေတွေကိုပြန်စားတတ်တဲ့မွေမျိုးတွေဖြစ်ပါတယ်သူတို့ရဲ့အတန်ဟောင်းတလို့မျိုးအတန်ထွက်တတ်ပြီးခန္ဓာကိုယ်ရဲ့သုံးမှုတစ်ပုံကမတ်တက်ရက်ကရမ်းမှုနိုင်ပါတယ်သူတို့တွေ့ရှိနိုင်တဲ့နေရာတွေကတော့အာရှတိုက်တောင်ပိုင်းနဲ့အရှေ့တောင်အာရှဖြစ်ပါတယ်နံပါတ်9 Dastraca Scorpion တင်မစ်တမန်ကီမီကယ်လို့ခေါ်ပါတယ်နာမည်အတိုင်းပဲကီမီကယ်တွေထဲမှာအစိတ်ပြင်းဆုံးမျိုးစစ်ဖြစ်ပါတယ်သူတို့ရဲ့အစိတ်ဟာအလွန်ပြင်းထန်တဲ့နာကျင်မှုပေးစွမ်းနိုင်ပြီးကလေးငယ်တွေနဲ့လူကြီးပိုင်းတွေအတွက်အသက်အန္တရာယ်စိုးရိမ်ရပါတယ်ထူးခြားချက်ကတော့သူတို့ရဲ့အစိတ်ဟာအလွန်ဈေးကြီးပါတယ်သိပ္ပံပညာရှင်တွေဟာဒီအစိတ်ကိုအုံနောက်ကင်ဆာကုသရေးနဲ့စီးကျိုရောဂါစစ်ဆေးရေးမှာအသုံးပြုဖို့လေ့လာနေကြပါတယ်သူတို့တွေ့ရှိနိုင်တဲ့နေရာတွေကတော့မြောက်အာဖရိကနဲ့အရှေ့အလယ်ပိုင်းဒေသများဖြစ်ပါတယ်နံပါတ်10 The Far Fish ငပူတင်းလို့ခေါ်တဲ့ဒီငါးလေးဟာကြည့်လိုက်ရင်ချစ်စရာကောင်းပေမဲ့ကမ္ဘာဒုတိယအစိတ်ပြင်းဆုံးကြောရုပ်ရှိသတ္တဝါဖြစ်ပါတယ်သူတို့ရဲ့အသေးအရေးပြားနဲ့ဥတွေထဲမှာTerrorizing လို့ခေါ်တဲ့အစိတ်တွေပြည့်နေပါတယ်ဒီအစိတ်ဟာဆန်ရနာတက်အစောပေါင်း1900ပိုပြင်းပါတယ်ထူးခြားချက်ကတော့ဂျပန်နိုင်ငံမှာဖူဂူလို့ခေါ်တဲ့ငပူတင်းဟင်းနေရာကိုဈေးကြီးပေးပြီးဝယ်စားကြပါတယ်ဒါပေမဲ့ကျွမ်းကျင်တဲ့စံပေါ်မှုတွေကပဲအစိတ်တွေကိုဂူးတစ်ဆိုင်ဖယ်ရှားပြီးချက်ပြော့ရတာပါအနည်းငယ်လက်ချော့သွားတာနဲ့စားသုံးသူတွေကချက်ချင်းတိတ်ဆုံးနိုင်ပါတယ်သူတို့တွေ့ရှိရတဲ့နေရာတွေကတော့ကမ္ဘာတဝန်းရှိအပူပိုင်းပင်လယ်ရေပြင်တွေမှာဖြစ်ပါတယ်အခုပြောပြသွားတဲ့ကမ္ဘာအစိတ်ပြင်းဆုံးသတ္တဝါ10မျိုးထဲမှာဘယ်ကောင်ကကြောက်စရာကောင်းဆုံးလဲကျွန်တော်ကတော့အစာပိုင်းမှာပါတဲ့ရေပွဲလေးကိုအလှဆုံးနဲ့အကြောက်ဆုံးပဲဗျတကယ်ကျွန်တော်ရောဘယ်လိုတင်လဲကွန်မန့်မှာရေးခဲ့အောင်နော်နောက်ပြီးအမေဇုံရဲ့အန်နကိုနာမွေကြီးရောတကယ်ကြောက်စရာကောင်းတယ်လို့ထင်ပါတယ်နော်နောက်ထပ်ဒီလိုမျိုးစိတ်ဝင်စားရကောင်းတဲ့အကြောင်းအရာတွေကိုသိချင်တယ်ဆိုရင်ကျွန်တော်တို့ရဲ့ Arvine Studio ကို follow and subscribe လုပ်ထားဖို့မမေ့ပါနဲ့အောင်ဗျဒီဗီဒီယိုလေးကိုကြိုက်တယ်ဆိုရင် like ပေးပြီးတကယ်ချင်းတွေကိုလည်း share ပေးလိုက်ပါအောင်ဗျအားလုံးပဲဘေးရန်နေကင်းကြပါစေနောက်ဗီဒီယိုတွေမှာပြန်တွေ့ကြပါမယ်ကျေးဇူးတင်ပါတယ်ဗျ